လူရဲ့လို့စာဖြစ်လာတဲ့ကဒုက္ခနဲ့ရင်ပါခဲ့လို့ပူလောင်တဲ့အတ္တတွေမြင်ရခဲ့လို့လောကဟာတူရောင်တွေထင်ရှားတဲ့မျိုးအသက်ရှူဖို့လေကိုဖယ်ကရတယ်လေအမေကိုငငယ်ငယ်ကမေးဘူးတဲ့လူတယောက်စီရအိတ်ကိုစီလွယ်ထားကြတဲ့မသေးခင်အိတ်ထဲပါထဲသွားကြတယ်လေစိတ်ပင်မနဲ့ငါစိတ်ပင်မနဲ့ဒီဘဝရဲ့ငါဘမကောင်းတဲ့လူကိုမြစ်တတရားတွေပေးဘူးတဲ့ငါအတွက်ဆိုတီးခဏလေးပေးရဲ့လူရဲ့နားပြေးဘူးတဲ့ငါတွေကိုငါဆက်ချွေးဘူးတဲ့ငါတွေကိုလည်းငါစားဘူးတဲ့ညဘဖျားတူတော့ဖူးတဲ့ဘော်ရာနဲ့စေးတူချဘူးတဲ့ဘာကြီးရဲ့တချမ်းလှနေမယ်တစ်ဖက်မှာပုတ်လို့ပွားနေစေဒဏ်ရာတွေကိုစီရနေတဲ့လူငယ်တွေစုပြုံကနေမယ်ငါလည်းအဲ့လိုတိုးဝေရင်းနဲ့ပဲဆွေးမြေရမယ်တချို့ပြန်မွေးဖွားခြင်းတွေနဲ့လဲငါဝေးဝေးသွားတဲ့စိတ်ပင်မန်းနဲ့ပင်မန်းနဲ့နေ့ရက်တိုင်းစိတ်ပင်မန်းနဲ့ခုလိုတက်ရှင်ရတာတဟဆာတာမဖြစ်တော့လို့ငါစိတ်ပင်မန်းနဲ့အိမ်မယ်စားမယ်လိမ့်ဆက်ဆန်ခြင်းတွေများတယ်ဘာကြီးကငါပေါ်တရားတယ်မျက်လုံးနဲ့ဖွင့်ဖို့အားငယ်ဒီနေ့တော့ဘဝမှာရှင်သန်ခြင်းရဲ့နောက်ဆုံးနေ့သာဖြစ်ခဲ့ရင်ငါမင်းငါပေါ်ထားတဲ့ချစ်ချင်းမြတ်တရားသာမစစ်ခဲ့ရင်နှစ်နှစ်လောက်လိန်ညာခဲ့တဲ့မျိုးသမီးကိုလည်းငါပြစ်မဖွဲ့ခြင်းရှေ့တိမ်မှသာမနစ်ခဲ့ရင်အခုချိန်မှိုက်လို့လွှဲမဲ့တခင်စိတ်ပင်မန်းနဲ့ခန်းထဲကနန်းရံတွေစီချီလန်းခဲ့ရငါဦးကောင်းသွေးတွေပန်းထွက်သွားအောင်ဆောင်ပြလိုက်ဖို့လှမ်းခဲ့ရပြန်စင်းစားမိတဲ့ဝမ်းနဲ့သွားအသားနာဖို့ရတန်ရဲ့လားမျောလင်းချက်တွေညံနေလာရင်လူကတေချောင်းကြံတဲ့လားချိုးသားမရမယ်လို့ငါတွေးတာတွေးတတ်တတ်တကောင်းကြောင့်မေးစမ်းများအောင်စိတ်တွေမွန်ကြမ်းမနှက်ပြန်နိုင်မှာငါဝေးတဲ့ဝေးချင်းကြာရှုံးငယ်နေတွေမှာမေးကိုပြေးရှေ့ဆက်တိုးရမလားငါနောက်ဆုံးလိုက်လေမာတဲ့လူကအတ္တရှိမလားကဲဒီရွေးများရှင်တန်ကြီးရဲ့ဆုံးတစ်ပတ်ကငိုကြွေးခြင်းများရဲ့ဆုံးသက်ငါကောအားနေတော့မရခဲ့နောင်တများဟာငါပန်းစင်ခဲ့ဘူးရငါရဲ့နောင်တခန်းထဲကနန်းရံတွေစီချီလန်းခဲ့ရငါဦးကောင်းသွေးတွေပန်းထွက်သွားအောင်ဆောင်ပြလိုက်ဖို့လှမ်းခဲ့ရပြန်စင်းစားမိတိုင်းဝမ်းနဲ့သွားအသားနာဖို့ရတန်ရဲ့လားမျောလင်းချက်တွေညံနေလာရင်လူကတေချောင်းကြံတဲ့လား追着苗叶松的，我